RVM Pelema Pipone, Sanglong Mondai, Nisakaha, Pomo Agamla Gabi, Enya Nangaye, Louis, Tutasom, Mobile Musi, Uti Nidelo, Moli Wata, Pinya Shinri, Soya Tiawari, Mobile Muha, Nepangona Sejo, Dren Sanglong Mondai, and Yene, Yensayabo, Shinirata, Lamarima, Lutu Kim and Nibi, Mukaniha, Mother Tensua, Yatomune, Libyan Taika Mutango, Gagwebo, Pisin Nijapari, Nangaye, Nalpa Genjago, Sanglong Mondai, when Yapo Shinirata, Govind, I did Luna, the Cho Apawe, အနည်းဆုံးဒေသခံတသိန်းလောက်ကိုပေးလို့ရွှေ့ပြောင်းထားရပါတယ်။အာနာပိုင်းနေဟာဆောင်းလန်းနေရနေ့ညပိုင်းထိပင်လယ်ကမ်းခြေဒေသတွေကနေထောင်ထဲချီတဲ့လူတွေကိုရွှေ့ပြောင်းကယ်ဆယ်နေခဲ့တာဖြစ်ပါတယ်။ကိုရိုနာဗိုင်းရပ်စ်ကူးစက်မှုကြောင့်ဝင်ပြီးနေတဲ့ကျန်းမာရေးစနစ်ဟာမုံတိုင်းအနေနဲ့ကြောင့်ပိုဆိုးလာပွဲရှိနေတာလည်းဖြစ်ပါတယ်။ မွန်ပိုင်းမြို့ပြင်ရှိနိုင်ငံရဲ့အကြီးဆုံးကိုတိုင်နာစိတ်ကမ်းဖြစ်တဲ့JNPT ကိုနှစ်ဆက်လေးနာရီကြာပိတ်ထားလိုက်ပြီးမွန်ပိုင်းမြို့၄ဆိတ်ကနေပြန်တမ်းမဲ့လေကြောင်းခီးစင်တွေဟာလည်းစက်ကိုးကူတာရှိတယ်လို့သိရပါတယ်။RVA မဟာရာရှထရာပြည်နယ်ရဲ့နေဆက်ကမ်းခြေဒေသမှာမြေပြိုမှုတွေဖြစ်ပေါ်နိုင်တယ်လို့သိရပါတယ်။လူဦးရေ320ကျော်နေထိုင်တဲ့မွန်ပိုင်းမြို့ဟာအများအားဖြင့်ဆိုင်ကလုန်းမုန်တိုင်းအနေနဲ့ရင်ဆိုင်ရလိမ့်မရှိပေမဲ့လည်းဇွန်လကနေစက်တင်ဘာလအထိမုတ်တုံရာသီကာလအတွင်းမိုးသက်ထန်မှုကြောင့်လက်မရီဖုံးလွှမ်းပြီးတဲနဲ့ချီတဲ့ပြည်သူတွေကိုတည်ယူပို့ဆောင်ပေးနေတဲ့ယထာပြည့်စွဲမှုတွေရပ်ဆို
ကိုရိုနာဗိုင်းရပ်ကူးစက်မှုတန်ကိုလည်းကင်တွယ်ဖြစ်ရှင်းနေရပြီးမွန်ဘိုင်းမြို့နယ်နီးဝန်းကျပ်ဒေသတွေမှာလက်ရှိအချိန်ထိကိုရိုနာဗိုင်းရပ်ကူးစက်သူ 9,000 လောက်ရှိနေကသေဆုံးသူကတော့1,900ကျော်ရှိနေတယ်လို့သိရပါတယ်။မွန်ဘိုင်းမြို့မှာတော့အာနာဘိုင်းတွေဟာမြေနစ်ဒေသရှိယာယီဆေးရုံတွေမှာကုသမှုခံယူနေတဲ့ကိုဗစ်-19 လူနာ150လောက်ကိုတခြားဆေးရုံတွေစီရွှေ့ပြောင်းထားတယ်လို့သိရပါတယ်။